ဒီဇိုင်းပုံစံအသစ်နဲ့မိုခိုလာကော်ဖီအကောင်းဆုံးကော်ဖီစီးရီကို AKGNI ပညာနဲ့ထုတ်လုပ်ထားပါတယ်။ဒါကြောင့်ကော်ဖီရဲ့အနံ့ရတာတွေဟာအပူနဲ့ချက်ခံလိုက်သလိုပြည့်ပြည့်စုံမရှိဘဲအရည်အသွေးကိုအကောင်းဆုံးထိန်းသိမ်းထားနိုင်ပါတယ်။ဒီဇိုင်းပုံစံအသစ်နဲ့အကောင်းဆုံးကော်ဖီစီးတစ်စိတ်ချင်းစီရဲ့ထူးခြားရတာမိုခိုလာရန်ကုန်မြို့ရဲ့ထင်ကရထမင်းဆိုင်လုပ်ငန်းတွေထဲကတခုအပါအဝင်ဖြစ်တဲ့ခန့်ခန့်ကျော်မြန်မာထမင်းဆိုင်လုပ်ငန်းဟာကိုရာဗိုင်းရပ်ကူးစက်ပြက်ပွားမှုကိုထိန်းချုပ်နေတဲ့ကာလအတွင်းသူတို့ရဲ့စီးပွားရေးလုပ်ငန်းကိုပြန်လည်စတင်နေတာအခုဆိုရင်ရက်သက်တစ်ပတ်နှစ်ပတ်ကိုရောက်ရှိလာပြီဖြစ်ပါတယ်။ပြန်လည်ဖွင့်လှစ်တဲ့အခါမှာလည်းကျန်းမာရေးနဲ့အကစားဝန်ကြီးဌာနကတတ်မှတ်ထားတဲ့လမ်းညွှန်ချက်တွေကိုလိုက်နာပြီးဖွင့်လှစ်ရပါတယ်။အခုလို New Normal လို့ခေါ်တဲ့နေထိုင်မှုပုံစံတင်နဲ့လိုက်ရောညီထွေအောင်ဈေးရောင်းချနေရတဲ့အပေါ်စားတောင်းသူတချို့ရဲ့စောတကတက်တုတ်ပြတ်မှုတွေကိုလည်းကြုံတွေ့နေရတာမျိုးရှိတယ်လို့ဆိုင်လုပ်ငန်းရှင်ဦးကျော်မြတ်မိုးကပြောပါတယ်။ပုံစံတင်နဲ့စပြီးရောင်းတဲ့အချိန်မှာတော့အဓိကတော့ဧည့်သည်တွေပေါ့နော်။ဧည့်သည်တွေနဲ့ပတ်သက်လာလို့ရှိရင်ကျွန်တော်ကဥမာတက်မိုက်ဝန်ကြီးဌာနသတ်မှတ်ထားတဲ့အတိုင်းပေါ့လက်ဆေးပါနော်ကျွန်တော်နှာခေါင်းစည်းပါမှဆိုင်ထဲဝင်လို့ရမယ်။အဲပြီးလို့ရှိရင်အပူချိန်တိုင်ရမယ်။ဆိုတော့အဲ့ဒီချက်လက်တွေပေါ့ပြီးတဲ့ခါကျရင်သတ်မှတ်ထားတဲ့ခုံမှာသတ်မှတ်ထားတဲ့လူကြီးတိုင်းထိုင်ဖို့ဆိုတဲ့ဟာလေးကျွန်တော်တို့ကြော်ညာလေးကြော်ညာပေးတယ်။နောက်အနောက်ဆက်လုပ်ပေးထားတယ်။ဝန်ထမ်းတွေကလည်းပြောတယ်။အဲ့ဒီမှာအချို့ဧည့်သည်တွေကအဝါရောက်ပြီးတော့နှာခေါင်းသေးမပါရင်ဝယ်လို့ရပါတယ်။ကျွန်တော်ကရောင်းချတဲ့နေရာလေးပါပြထားတယ်ပေါ့။နှာခေါင်းသေးတစ်ခုကို250ပါ။ဆိုတော့အဲတို့ကနှာခေါင်းသေးမဝယ်နိုင်ဘူး။နော်နှာခေါင်းသေးမပါဘူး။နှာခေါင်းသေးမပါဘဲဝင်လို့ရတခြားဆိုင်တွေမှာလည်းနော်နှာခေါင်းသေးမပါဘူးဝင်လို့ရတာပဲဆိုတော့ဒီမှာတော့ဝင်လို့မရပါဘူးဆိုတဲ့ဟာမျိုးကိုကျွန်တော်ကပြောတဲ့ဟာမှာတချို့ဧည့်သည်ပြန်သွားတယ်။ဒါဒီလိုပဲလက်ဆေးပါဆိုတော့လက်မဆေးဘူးဆိုတဲ့ကျွန်တော်တို့ဟန်းကျဲကျွန်တော်ကပေးတယ်ဟန်းကျဲလေးတော့ပုတ်ပါဆိုတော့တချို့ဧည့်သည်ကတို့လက်ကတန်ပြီးသားဆိုတဲ့ဧည့်သည်မျိုးဆိုတော့ဆိုလိုတာတော့ကျွန်တော်ရဲ့စီမင်းစည်းကမ်းတွေကိုဧည့်သည်ကနော်ပူပေါင်းပါဝင်မှုအားနည်းတဲ့ဧည့်သည်တချို့ရှိတယ်ဒါမဲ့လည်းအရေးအတွက်အရန်နေပါတယ်အဲအယောက်တရာမှာမှကျွန်တော်ထင်တယ်နှစ်ယောက်သုံးယောက်လောက်ပဲအဲ့အဲ့အမျိုးလေးတွေရှိတယ်မနော်နိုဘယ်ဆိုင်ကတီဆိုင်မှာတာဝန်ထမ်းဆောင်နေတာအခုဆိုရင်လောက်သက်၈နှစ်ထဲကိုရောက်ရှိလာပြီဖြစ်ပါတယ်သူမရဲ့လောက်သက်သက်တမ်းတခြားအခုကာလဟာအမှတ်တရဖြစ်စေပြီးလုပ်ငန်းတာဝန်တွေကိုရခင်ကထက်အသည့်တတိပိုမိုထရှိပြီးဆောင်ရွက်နေရတယ်လို့ပြောပြလာပါတယ်အရင်ကနဲ့အခုနဲ့ပါကွာခြားလဲဆိုအရင်ကတော့လွတ်လွတ်လပ်လပ်ပေါ့ပေါ့ပါပါလုပ်တယ်အခုခါကျတော့ဒီ mask တွေတက်ကြတယ် face shield တွေတက်ကြတယ်ပြီးတော့ mask တွေကိုလည်းရှော်ရတဲ့အခါမှာတိတိချာချာစနစ်တကျနဲ့ရှော်ရတယ်ကူးစက်ရောဂါမဖြစ်အောင်ပေါ့အဲ့လိုမျိုးလုပ်ကြတယ်ပထမဆက်စပိုင်းချင်းမှာတော့အရန်ပူတယ်ခဏခဏချွတ်ချင်တယ်နောက်ပိုင်းကျတော့အခုချိန်ကျတော့နေသားကျသွားပြီးယောဂါကိုကြောက်တဲ့အတွက်ကြောင့်မလို့ဟုတ်တချို့ဧည့်သည်တွေအနည်းစုအများစုကတော့ဒီတိုင်းလိုက်နာပါတယ်အနည်းစုကျတော့တချို့ဧည့်သည်တွေကကျတော့ဒီထမင်းစားဖို့လာတာဒီ mask ကြီးကိုတက်ကြတာအဲ့လိုမျိုးပြန်ပြောတာလေးခံရတယ်သူတို့တွေကကိုဗစ်နာကတ်လို့ရှိကိုကခောက်ခွာခွာလေးနေပေးရတယ်အဲ့အချိန်ကျဧည့်သည်တွေနဲ့နားလည်မှုနည်းနည်းပပတော့လွဲတဲ့ဧည့်သည်တွေရှိတယ်ဗိုင်းရပ်ယောဂါကူးစက်ပြက်ပွားမှုကိုဆုံးယုတ်ထိတ်လန့်မှုတွေရှိနေတာကတပိုင်းဖြစ်ပေမဲ့လည်းစာဝတ်နေရေးနဲ့စီးပွားရေးလုပ်ငန်းတွေရေရှည်ရက်တည်လို့မရမှာကိုပူပန်နေတာကြောင့်အခုဆိုရင်ရန်ကုန်မြို့အပအဝင်မြန်မာနိုင်ငံနေရာအနှံ့အပြောင်းမှာထမင်းဆိုင်စားတောက်ဆိုင်နဲ့အဖျော်ယမကရောင်းချတဲ့လုပ်ငန်းတွေဟာတစတစနဲ့ပြန်လည်ဖွင့်လှစ်နေကြတာဖြစ်ပါတယ်။ဒါပေမဲ့အခုကာလဟာယောဂါဘိုးပြည့်နှက်မှုကိုထိန်းချုပ်ထားတဲ့အချိန်ဖြစ်တာကြောင့်ရောင်းအားအချိန်တွေမူလအနေထားတိုင်းပြန်လည်မရောက်ရှိလာမှာကိုပူပန်မှုမျိုးတွေလည်းရှိနေပါတယ်။စပြီးတော့ဖွင့်တယ်ဆိုပေမဲ့ဟိုကျွန်တော်တို့ဖွင့်တယ်ဆိုတာကကျွန်တော်တို့မှာပုံမှန်လာပြီးစားသုံးနေတဲ့ customer တွေလည်းရှိတယ်ပြီးတော့အပြင်မိတ်ဆွေအပေါင်းအသင်းတွေကလည်းဟိုဆိုင်တွေကိုသူတို့ကဖွင့်စေချင်တယ်ပေါ့ကျွန်တော်တို့လည်းသူတို့ဘက်ကိုဟိုငှဲ့ပြီးတော့ကျွန်တော်တို့ရဲ့ဟိုအလုပ်သမားတွေရောကျွန်တော်တို့အတွက်စီးပွားရေးကိစ္စတွေရောဒါအတွက်ကိုတော့ဟိုအဓိကထားပြီးတော့ဖွင့်မှာဒါပေမဲ့လောလောဆယ်အနေထားကတော့ဟိုယောဂတွေဖြစ်နေတဲ့အချိန်တိုင်းတာတစ်ခုမှာကတော့မြုံမှန်းထားတဲ့အနေထားကတော့ဖြစ်လာနိုင်လို့တော့မရှိသေးဘူးပေါ့အချိန်တစ်ခုတော့ယူရအောင်ပါပေါ့ဟုတ်ထိတ်ထားတဲ့နှစ်လမှာတော့နှစ်လလုံးရဲ့အကျိုးမြတ်မရှိပါဘူးဝန်ထမ်းကြီးရဲ့စာရေးနဲ့ဝန်ထမ်းကြီးရဲ့ပြည်ရေးအဲ့နှစ်ခုကလွယ်လို့ကျန်တဲ့ဥစ္စာကတော့ဆုံးရှုံးပဲယောဂါပို့ပေါ်ပူပန်မှုတွေရှိနေပေမဲ့တွာလာလှောက်ရှားမှုတွေကတော့ရခင်ကတိုင်းပြန်လဲစီကားလာလင်တယ်လို့လ
ลูซูลูเวพี่มาเจ้าเชนลาจาเย็นนาเคเรสีวายเลิกงานด้วยฮาเลในไทม์มุกปงแสนเตเน่เปลี่ยนเลยเชนแดนโลลานีบาวิอุจอมยาโมโดโลลูอมยาบยาที่ด้วยเซ็ตสัญญาเรสีวายเลิกงานด้วยฮาโซเลโกเป็นอันดีเน่เชนด้วยในไทยเองคุโลเลบันในดาโกมีด้วยยามาพี่ปาเรตู้เย่เลิกงานฮาโซยินเลเปลี่ยนเลยพูดเล็กเคเรอคูยาตาตาบันนับเป็ดเฮมานกโอเชเน่เอเตวิยามุในไทยคนเสียกันนั่งเล่าก็วนสามหกไปไหนบิลูดีซีซีมาแทะด้วยพิษสุขเข้าไปเลยปลอบไปพี่ๆไปรักกูเจ้าเนยินเลยเล่ามาพิจารณามาพบสาวโพเลยโลเอเดสสุดสกัดได้อดีตที่เนี่ยสิงห์กูรับไปรักกูกับเวทตัวใจยามาเลยพิจารณา